ကျွန်တော်တဲ့အိမ်ကိုကြာအင်းထောင်သက်စောတာသူကစောတယ်အဲသူဒီလူပြည့်စောတယ်မှာဇက်ကောင်ရေးပြီးတော့တစ်နှစ်နှစ်နှစ်သုံးနှစ်လောက်တော့ရှိမှထင်ပါတယ်အဲ့ဒီအချိန်လောက်မှာသူကအင်းထောင်အရင်ကြာတယ်ကိုဆွေမင်းပေါ့နော်သူကြာပြီးတော့ကျွန်တော်နောက်တစ်နှစ်ကြာတာပေါ့ဇက်ကလေးကပြောမယ်ဆိုရင်လေဒီကိုဆွေမင်းရဲ့ဒီမြန်မာစာတွေ့ပြီးမှပါတယ်ဇက်ကောင်တဲ့အကုန်လုံးကအပြင်မှာရှိတယ်တချို့ကလည်းအားနာလို့သူမပြောခဲ့ပါဘူးဒါပေမဲ့ဆရာတို့ကအချင်းချင်းတွေသိကြတာပေါ့နော်ဘက်ကလေးဆိုတာလေအကုန်လုံးကိုယ်တငယ်ချင်းနဲ့ပါပဲအာနိုလာမိုလည်းရှိတယ်။နောက်ဘက်ကလေးလည်းရှိတယ်။ပြအတီးလည်းအတီးအမွေအတီးလည်းရှိတယ်။ဟိုနဂပြန်မွေးမွေးဆိုတာအမှန်ကတော့ဒီနဂပြန်စာပေကကိုအတီးပါနော်။ကိုအတီးကိုသူကထက်သူ့မိတ်ဆွေတွေဆိုတော့ထက်နောက်ထားတာပေါ့။နောက်အာနိုလာမိုဆိုလည်းအပြင်မှာတကယ်ရှိတယ်။နောက်သူကဒါပေမဲ့အဲ့လိုအာနိုလို့တော့အဲ့လိုထောထားကြည့်တော့မဟုတ်ဘူး။သူကနောက်ထားတာ။လူကောင်နည်းနည်းသေးလို့သူ့ကိုအာနုဆိုပြီးတော့နောက်ပြီးပေါ်ရင်လည်းသူကအာနုလာဖို့ဖြစ်သွားတာဒါပေမဲ့ကြုံတိုင်းရွာမရှိဘူးဆိုပေမဲ့ကြုံတိုင်းရွာလိုပဲအဲ့လိုရွာလေးတွေတော့ခက်ဆက်ဆက်ရွာလေးတွေတော့ရှိကြပါဘောနော်အဆရာကတော့ဟိုပါပါပျော်ပါတယ်ပရိသတ်တွေကဇာဖက်ပရိသတ်တွေကဘာဖြစ်ဖြစ်ဒီအပြင်မှာဒီဇက်ကောင်လေးတွေကအပြင်မှာတကယ်အရှင်လက်လက်ပေါ့နော်ဇက်ကောင်လေးအပြင်မှာလက်တကယ်ရှိတယ်ဆိုတော့သူတို့ကဝမ်းသာကြတယ်ပျော်ကြတယ်ဟုတ်ကဲ့ဟိုတခါတခါခီးတွေပါသွားလို့ပါညာဆရာကိုအမိတ်ဆက်ပေးတာပကြီးစောတဲ့မှာပါညာအဲ့ဒါပကြီးစောတယ်မဆိုအော်ဟုတ်ကဲ့ပါညာဒါတော့ပဲပြောတာဒါလူပြည့်စောတယ်မဆိုဟဲဟုတ်လားပါညာအဲ့လိုပေါ့နဝန်းသာသွားကြတာပေါ့နော်ဆိုအဲ့လိုမျိုးဖြစ်တာဆိုတော့ဒါသူတို့ကဒီကာတွန်းဆက်ကောင်တွေချစ်ကြတယ်လေပရိသတ်တွေကတည်းကဆိုတော့ဘာဖြစ်ဖြစ်ဆရာလေးကျင့်တတ်ပါတယ်ဒီရေးသက်ဆိုအားလုံးဟောပေါ့46နှစ်လောက်ရှိပြီပေါ့နော်ဆိုတော့အဲ့46နှစ်အတွင်းမှာဒါပထမဦးဆုံးဒါတကူတော်လုပ်ဖြစ်တာပေါ့ဟော anniversary ရတယ်အဲ့ဒါလေဟိုပါပေါ့တိုက်ဆိုင်သွားတာပေါ့နော်မထင်ပါမနဲ့တိုက်ဆိုင်သွားတာပေါ့ဆရာကဒီမှာဒီပွဲကပြောမယ်ဆိုရင်ဒီအင်ဇနက်ကလေးကကိုခိုင်ပြီးစီစဉ်ပေးတာအဲ့စီစဉ်ပေးမှုနဲ့ဖြစ်သွားတာပေါ့နော်ဒီပွဲကအဲ့ဒီမှာကြာတော့ဆရာတို့ကပထမသူနဲ့ကဟိုပါပေါ့လူချင်းကအပြင်မှာမဆုံးဖြစ်ကြဘူးဆရာတို့ဒီအွန်လိုင်းမှာပဲစသီးတာပေါ့နော်ဆရာကသူကတွေ့ချင်တယ်ဆရာနဲ့ဒီပကြီးပြပွဲကိစ္စပါတယ်ပါညာလေးလှုပ်ချင်တယ်ပါညာဆိုတော့အဲ့မှာစကားပြောပြတော့အဲ့ဒါနဲ့အဲကောင်းတာပေါ့ပါညာဆိုပြီးတော့ဆရာကလည်းအဲ့လောက်ပဲတကယ်တကယ်ကြာတော့ဒီပွဲလို့ပို့အတွက်ဆရာစိတ်မှာလည်းအဆင်သင့်ပကြီးကားတွေပါလေမရှိဘူးလေမရှိတဲ့ခါကျတော့အဲ့လိုပဲပြောပြသွားတယ်ဒါပေမဲ့ပြီးခဲ့တဲ့၄လ၆လလောက်ကမှဒီ၆လလောက်တော့ရှိပြီပေါ့နော်အဲ့တော့မှဒီကိုခံသူရင်နဲ့တွေ့ပြီးတော့လူချင်းဆုံပြီးတော့ဆရာတို့ကဒီစီစဉ်ဖြစ်သွားတာပေါ့ဒီရက်ကလည်းအဲ့ကိုခံသူကိုလည်းနာမည်ရောပါရောသူပဲရွေးပေးတာပါဆိုတော့အဲ့ဒါကတိုက်တက်ဆက်ဆိုင်ဒီဆရာတို့ရဲ့ anniversary 32နှစ်ပြည့်နေ့နဲ့ကွတ်တိဖြစ်နေတယ်။ဟုတ်ကဲ့။အဲ့ဒါကြောင့်မို့လို့နှမျိုးဖြစ်သွားတာပေါ့နော်။ဆရာရဲ့ဒီအင်ထောင်ကြီးဟိုအင်ထောင်တက်လက်ပါတယ်။နောက်တစ်ခုကဒီဆရာရဲ့အနုပညာလက်ပါတယ်။ဆရာရဲ့ life ပေါ့နော်။အဲ့ဒီအကြောင်းအမှတ်တရအနေနဲ့အဲ့လိုပကြီးဆရာတွေရဲ့ဒါပြောမယ်ဆိုရင်ဒီ solo ဆိုတာလေတကောတော့ပကြီးပြပွဲဆိုတာကတော့ဒါပကြီးဆရာတိုင်းရဲ့ aim map ပါပဲ။ဘာဆိုဒီ solo ဖြစ်ဖို့ဆိုတာတကောတော့ပွဲဖြစ်ဖို့ဆိုတာကဆရာတို့ကအများကြီးဟိုအားထုတ်ရတယ်လေဟိုပကြီးကားတယ်လေလိုအပ်တယ်လို့အဲဒီပကြီးကားတွေအပြင်တခြားအဆအဆအရာပေါ့နော်ဒီပကြီးကားဖြစ်ဖို့အတွက်ဒီဟိုပံ့ပိုးမှုတွေလည်းဆရာတို့မှလိုအပ်တယ်ဆိုတော့အဲဒီကိစ္စတွေအကုန်လုံးအဆင်ပြေဖို့အတွက်ဆိုတာကတော့ဟိုတစ်ခါတစ်ခါအဆင်မပြေကြဘူးတချို့လည်းအကြောင်းအကျောင်းပေါ့နော်ဟိုပကြီးကားတွေမစွန့်နိုင်ကြဘူးဆရာတို့ကဒီ solo မလုပ်ဖြစ်ပေမဲ့ဟို group show တွေကအများကြီးလုပ်ဖြစ်တယ်ကျူချွတ်တယ်များလို့ပြောအဲ့ကျူချွတ်တယ်မှာခါကြပကြီးကားတွေရောင်းထွက်သွားတာလည်းရှိတယ်ဆိုတော့စုလို့မရဘူးနော်ဆရာတဲ့ပို့ပြီးတော့ဟိုဖြစ်တဲ့တချို့ပကြီးဆရာတွေရှိပါတယ်ဟိုဟိုရေးသက်ရင်တယ်ဒါပေမဲ့အကြောင်းအရောပေါ့နော်ပကြီးကားတွေလည်းအဲ့လို order တော့အထည်တော့အဲ့လိုရေးတဲ့လူတွေတချို့လည်းရှိတယ်အဲ့ဒါကြတော့သူတို့ဆိုပို့ဆိုတာပေါ့ကားစုလို့မရဘူးပွဲလုပ်ချင်မှလည်းအကြောင်းအရောစုလို့မလုပ်နိုင်ဘူးပေါ့နော်အဲ့လိုမျိုးတွေလည်းရှိတယ်ဆိုတော့ဒီလိုပွဲဖြစ်လာတဲ့အပေါ်မှာဆရာကတော့အများကြီးဟိုဖြစ်ပါတယ်ဟုတ်ကဲ့အားလုံးစုစုပေါင်းဆရာ16ရက်နေ့ကနေ21ရက်နေ့ဆိုတော့ဟုတ်ပါသေးတယ်နှစ်အားလုံးစုစုပေါင်း6ရက်ဖြစ်သွားတာပါဟုတ်ပါပွဲလေးကတော့မြိုင်နေလို့ပြောရမှာပေါ့နော်ဆရာကပြောမယ်ဆိုရင်ဒီပကြီးကားတစ်ခုတည်းမဟုတ်ဘူးလေဆရာရေးခဲ့တာဆရာအဟိုးအစောပိုင်းကပကြီးတင်တန်းပြီးကစားမှာဆရာကဒီပကြီးကျောင်းဆင်းပြီးတော့ရုပ်ပြလောကတဲ့ကိုရောက်ခဲ့တာကွာအဲ့ဒီအချိန်တုန်းကတော့ဒီရုပ်ပြဆရာတို့စီမှာရုပ်ပြရေးစီကျောင်းကတော်တော်လေးအားကောင်းနေတာအားကောင်းဆိုတော့ဆရာတို့ကလည်းဝရလည်းဝါသနာပါတော့တင်တန်းလေးပြီးအဲ့ရေရုပ်ပြကြီးလောကတဲ့ကိုတခါလေတန်းရောက်သွားတာပေါ့နော်အဲဒါအဲ့ဒီမှာရယ်နောက်ဒီဘက်မှာဟိုစာနေစင်းမှာလည်းဆရာနည်းနည်းပေါ့အဲ့လိုရေးခဲ့သေးတယ်ဆိုတော့
အဲ့လိုပေါ့ဆရာရေးခဲ့တဲ့ဟာတဲ့အဲ့လိုဖြစ်တော့နည်းနည်းဆရာဟိုအပေါင်းအသင်းမိတ်ဆွေတွေကတော့ဖြစ်ပါတယ်နည်းနည်းလာပြီးတော့ပကြီးပြပွဲလာရောအပေးကြတာပေါ့ဒီကျက်ပါဆရာလည်းမထင်ထားဘူးပေါ့နော်သူကိုဆွေမင်းကိုတိုင်းကလည်းအဲ့လိုဒီဇက်ကောင်လေးရဲ့အလောက်တိဘယ်လိုပြောမလဲဟိုနည်းမေလောလူတိများတပြောရမလားဒါမှမဟုတ်လေဒီဒီဘိုက်ကလေးနဲ့အပြိုင်ဆိုတော့လေဆိုအဲ့လိုထင်မထားဘူးပေါ့နော်အဲ့လိုဒီတာမန်ဆိုတွတ်ပြီးတော့မသိမြင်လို့လောက်တော့အဲ့လိုဟိုဖြစ်မှာမဟုတ်ဘူးလေအဲ့လိုထင်ခဲ့တာဒါပေမဲ့တကယ်တကယ်ကြာသူလဲသူ့နေရာနဲ့သူပေါ့နော်စရေးကစားကိုဆွေမင်းကတော့ဒီတာမန်ပဲနောက်တာပါတစ်ခွက်စားနှစ်ခွက်စားပေါ့နော်ဟိုဇလန်းတပုတ်လုံးလို့မှအဲ့လိုဇက်ကောက်နေနဲ့ပါခဲ့တာတော့မဟုတ်ဘူးဒါပေမဲ့နောက်ပိုင်းကျတော့သူကဒီတဖြည်းဖြည်းနဲ့နောက်ပေးတဲ့တဘောကြတာပေါ့နော်အများတော့တကယ်ချင်းကဟိုပါပါဆရာကိုနောက်ပြီးတော့နော်ဒီရေးစရာရေးစရာမြင်နေရေးတာပါဒါပေမဲ့အဲ့လိုဖြစ်လာတဲ့ခါကျတော့နောက်ပိုင်းကျတော့ဒီတကွက်နှစ်ကွက်နဲ့စာရင်ဇလန်းထဲမှာဇက်ကောက်နေနေဆိုရင်ပုံပြီးတော့ဟိုကကောက်မယ်လို့သူယူဆတဲ့ထင်ပါတယ်နောက်ဘက်ကလေးနဲ့လည်းအပြိုင်ဖြစ်တာပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့ဒီလူပေးရစော့တင်မော်ဆိုပြီးတော့သူကအဲ့လိုရေးဖြစ်သွားတာပေါ့ဟုတ်ကဲ့အဲ့သူစရရတဲ့ရှင်တော့မကြသေးဘူးမကြသေးဘူးလူပြိုကြီးတော့လူပြိုကြီးရှိသေးတယ်ဒါပေမဲ့အဲ့လိုတနေ့နှစ်နေ့လောက်ပါပေါ့နော်နောက်ပိုင်းအသိတော့ကြာကြာကြီးဘူးမဟုတ်ပါဘူးဟိုကျွန်တော်တက်အင်တောင်ကြဒါအင်တောင်သက်စောတာသူကစောတယ်အဲ့သူဒီလူပြိုကြီးစောတယ်မှာဇက်ကောင်ရေးပြီးတော့တနေ့နှစ်နှစ်သုံးနှစ်လောက်တော့ရှိမှထင်ပါတယ်အဲ့ဒီချိန်လောက်မှာသူကအင်တောင်အရင်ကြတယ်ကိုဆွေမင်းပေါ့နော်သူကြပြီးတော့ကျွန်တော်နောက်တစ်နေ့ကြတာပေါ့အဲ့ဘိုက်ကလေးရောရှိတယ်ပြောဘက်ကလေးကပြောမယ်ဆိုရင်လေဒီကိုဆွေမင်းရဲ့ဒီမြန်မာစာတွေ့ပြီမှာပါတယ်ဇက်ကောင်တဲ့အကုန်လုံးကအပြင်မှာရှိတယ်တချို့ကလည်းအားနာလို့သူမပြောခဲ့ပါဘူးဒါပေမဲ့ဆရာတို့ကအချင်းချင်းတွေသိကြတာပေါ့နော်ဘက်ကလေးဆိုတာလေအကုန်လုံးကိုယ်တငယ်ချင်းတွေပါပဲအာနိုလာမိုလည်းရှိတယ်နောက်ဘက်ကလေးလည်းရှိတယ်ပြောအတီးလေအတီးအမွေအတီးလည်းရှိတယ်ဟိုငကပြန်မွေးမွေးဆိုတာအမှန်ကတော့ဒီငကပြန်စာပေကကိုအတီးပါနော်ကိုအဲအတီးအတီးကိုသူကထက်သူ့မိတ်ဆွေတွေဆိုတော့ထက်နောက်ထားတာပေါ့နောက်အာနိုလာမိုဆိုလည်းအပြင်မှာတကယ်ရှိတယ်နော်သူကဒါပေမဲ့အာနိုလို့တော့အဲ့လိုထောထားကြည့်တော့မဟုတ်ဘူးသူကနောက်ထားတာလူကောင်နည်းနည်းသေးလို့သူကအာနိုဆိုပြီးတော့နောက်ပြီးခေါ်နေတယ်သူကအာနိုလာမိုဖြစ်သွားတာကြုံတိုင်းရောဒီမရှိဘူးကြုံတိုင်းရောတော့မရှိအပြင်မှာတော့တကယ်မရှိဘူးအဲ့ဒါကလည်းကိုဆွေမင်းရှိတော့ကလည်းအဲ့ဒါကိုတော်တော်မေးဟိုပါပေါ့ဖြစ်ရတယ်ပေါ့နော်အပြင်မှာတကယ်ရှိတယ်ထင်ကြတာသူတို့လို့ဆိုတော့ဒါပေမဲ့ကြုံတိုင်းရောမရှိဘူးဆိုပေမဲ့ကြုံတိုင်းရောလို့ပဲအဲ့လိုရွာလေးတွေတော့ခက်ဆက်ဆက်ရွာလေးတွေတော့ရှိတာပေါ့နော်အဲ့လိုအဲ့လိုပါသူကကြုံတိုင်းရောပါတယ်မြိုင်သာမျိုးလို့ပါတော့အဲ့လိုပါတယ်တဲ့အဲ့လိုမျိုးပါတယ်ဆရာတို့ကကုတင်ငယ်ချင်းကဘယ်လိုကံတွန်းလက်ကောက်ပါလို့ဆွဲတယ်ဘယ်လိုမျိုးဖြစ်နေလဲစိတ်ထားမှာအဆရာတော့ဟိုပါပါပျော်ပါတယ်ပျော်တယ်ဆိုတာဘာဖြစ်ဖြစ်လေဟိုပြည့်တဲ့တေကဇာဖက်ပြည့်တဲ့တေကဘာဖြစ်ဖြစ်ဒီအပြင်မှာဒီဇက်ကောင်လေးတွေကအပြင်မှာတကယ်အရှင်လက်လက်ပေါ့နော်ဇက်ကောင်လေးအပြင်မှာလက်တကယ်ရှိတယ်ဆိုတော့သူတို့ကဝမ်းသာကြတယ်ပျော်ကြတယ်ဟုတ်ကဲ့တခါတခါခီးတွေပါသွားလို့ပါညာဆရာကိုအမိတ်ဆက်ပင်သားပကြီးစောတင်မောင်ပါညာအဲ့ဒါပကြီးစောတင်မောင်ဆိုအော်ဟုတ်ကဲ့ပါညာဒါတော့ပဲပြောတာဒါလူပြည့်စောတင်မောင်ဆိုဟဲဟုတ်လားပါညာအဲ့လိုပေါ့နော်ဝမ်းသာသွားကြတာပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်တာဆိုတော့ဒါသူတို့ကဒီကာတွန်းဇက်ကောင်လေးတွေချစ်ကြတယ်လေပကြီးတဲ့တေကတည်းကဆိုတော့ဘာဖြစ်ဖြစ်ဆရာလေးကျင်းတ်ပါတယ်ဒါဘာပေါ်ပေါ့မိတ်ဆွေအပေါင်းအသင်းလည်းတိုးတာပေါ့ပြန်လောဇက်ကောင်ကတော့ဆရာရေးတဲ့ထက်မှတော့လူတိညာတာပေါ့နည်းနည်းပေါ့ပြောအဲ့ပြန်လောဇက်ကောင်ရေးဖူးတယ်ဆရာနောက်ကြားလေးဆိုတာရေးဖူးတယ်ဒါပေမဲ့ပြန်လောဇက်ကောင်ကတော့ပို့ပြီးလူတိညာပါတယ်အဲ့ဒီမတိုင်ခင်ရေးခဲ့တဲ့စာအုပ်လေးတွေရှိတယ်ဆရာမြူးစာပင်နဲ့အရင်စာရေးခဲ့တာဒါပေမဲ့မြူးကစာအုပ်လေးတွေကအဲ့ဒီကတော့ဆရာဟိုကမရှိသေးဘူးဒီဇက်ကောင်မရှိသေးဘူးကနော်ဇက်ကောင်မရှိသေးဘူးအဲ့ပြန်လောကြမှာအဲ့ပြန်တော့ကနည်းနည်းဟိုပေါ့ဆရာရေးနေကြဟန်မဟုတ်ဘူးပထမဆရာတို့ရေးနေတာတာမန်ပဲဒီဘဝတရုတ်ပေါ်ဇလန်းလေးတွေအချစ်တဲ့အလွမ်းတွေပေါ့အဲ့လိုမျိုးလေးတွေရေးလာတယ်ဆိုတော့ပြန်လွားကြတော့ပုံစံမတူဘူးသူကလည်းဒီဇက်ကောင်ကာရီတနည်းနည်းလေးကွဲသွားတယ်သူကအချင်းဇက်ကောင်ပေါ့နော်ပြောမယ်ဆိုရင်အဲ့ဒီကာလတုန်းကဟိုပါပေါ့ဒီရုပ်ရှင်ဖတ်မှာဆိုဂျပန်ဟိုရုပ်ရှင်မင်းသားလေးဟင်နရီဆာနာဒါတို့ပါတော့အဲ့လိုအဲ့လိုသူတို့တွေနည်းနည်းအဲ့လိုခစ်ဖိုက်တင်းမင်းသားတွေခက်ကောင်းဆိုဆရာတို့ကအဲ့လိုပုံစံလေးတွေရှင်းကြတာဂျပန်တော့ကအဲ့လိုပုံစံနည်းနည်းဆင်တယ်ဆိုတော့ဆိုဆရာတို့အဲ့ဇက်ကောင်ပြောင်းလိုက်ခါကျအဲ့ဂျန်လွားစာအုပ်ဖြန့်ပြီးတော့လင်းငါရမှာပဲအဲ့ကုမ္ပဏီကရုပ်ရှင်ကုမ္ပဏီကလိုက်လာအဲ့လာပြီးတော့အဲ့လိုပဲဒီဇာလန်းကိုကျွန်တော်တို့
ရုပ်ရှင်ရရှင်နဲ့ပါညာဆိုပြီးတော့လေမိုးရုပ်ရှင်ကတိုက်တာညစိုးဝတာပေါ့နော်အဲသူနဲ့စကားပြောပြီးတော့ဒီရုပ်ရှင်ဖြတ်ဖြစ်သွားတယ်သူကအဲ့တကားတော့မှနောက်တကားပါဖြစ်သွားတယ်အဲဂျန်တော့ကိုအကြောင်းပြုပြီးတော့ရှစ်မှာရက်ခဲ့တဲ့အချားလေးပါကြားလေးပါရုပ်ရှင်ဖြစ်သွားတယ်မီဒီယံကတော့ဆရာအကောင်တော့ပါပါတယ်စီလည်းပါတယ်အခရိုက်လည်းပါတယ်နောက်ဝတ်ထကာလာလည်းပါတယ်နောက်မှင်နဲ့ရေးတဲ့ကားလေးလည်းပါပါတယ်ဒီမှာတော့မရှိကြဘူးပါပါစကားဖြူသွားတယ်ပြီးတော့ဆရာရေးရတာဒီရှုကင်းပုံလေးတွေကဈေးပုံဟုတ်တယ်ဆရာတို့ကဟိုပါတခါကြရင်ခྱི་တွားတာပေါ့နော်ခྱི་တွားမှလည်းဆရာတို့ကမြင်အတွေ့အကြုံတွေအဲအကြောင်းအရာအစ်စ်တယ်ပေါ့အဲတွေ့တာပေါ့ဆိုတော့အဲ့ဒါလေးတွေကိုသဘောကျတဲ့ဟာလေးတွေဆရာတို့ကဖတ်တန်းယူထားတာပေါ့ပြီးတော့ဟိုပြန်ရေးဖြစ်တာများတယ်ဆိုတော့အဲ့လိုပေါ့နေဆုံးပဲဒီဈေးတွေဘာတွေကတော့ဆရာအရင်မှဆိုတိုင်းရင်သားဈေးတွေတိုင်းရင်သားဈေးတွေပါညနေနဲ့ထူးဆန်းတယ်လေနောက်ဆရာကိုတိုင်းကလည်းအဲ့လိုရေးကျင်တာတွေပါတယ်ဆရာရေးချက်ထပ်ပြင်းပြင်းနေတဲ့အဲ့လိုစုတ်ချက်ပြင်းပြင်းနေတဲ့အဲ့လိုရေးတာတွေဝါသနာပါတာပေါ့ဆိုတော့အဲ့ဒီမှာဈေးကားလေးတွေပါပါတယ်နောက်တခြားရှုခင်းလေးတွေလည်းပါတယ်ဆရာအစီကိုတိုက်ရိုက်ဆက်တွေ့လဲရပါတယ်ဒါမှမဟုတ်ရင်လည်းဆရာမန်ဘာအနေနဲ့ဟို new treasure art gallery မှာလေဆရာအဲ့မန်ဘာဝင်ထားပါတယ်ဒီအဲ့မှာလည်းကားတွေတချို့တဝက်နဲ့ကြံပါသေးတယ်ရှိတယ်ဆရာတို့ကအဲ့လိုပေါ့ဟိုဂျိုကြဂျိုကြပေါ့နော်သူတို့အဲ့လို3လေးလားတစ်ကြိမ်အဲ့လိုပဲဒီကားတွေကိုပေးရပါတယ်။ဂျူရဲ့ချက်ပြည့်သွားလို့ပြောရမှာပေါ့နော်။ဒီဝီဂျီပွဲဖြစ်ဖို့အတွက်ဒီအစစအရာအကူညီပေးတဲ့ဒီအင်ဇနက်ဂလယ်ရီကကိုခိုင်တင်ပဲလေဆရာအများကြီးကျေးဇူးတင်ပါတယ်။နောက်တစ်ခုကလာရောက်ကြည့်ချူအားပေးကြတဲ့ဒီမိတ်ဆွေအပေါင်းအသင်းတွေပေါ့။ပကြီးမြန်လို့သူတွေအားလုံးကလည်းဆရာတို့ကဟိုကျေးဇူးတင်ပါတယ်။နောက်ဆိုအခုဆရာမှန်းထားတာလည်းမျှော်မှန်းထားတာလည်းပို့ပြီးတော့မြန်မြန်ဆန်ဆန်ဖြစ်သွားတယ်လို့တော့အဲ့လိုတော့ဆရာယူဆပါတယ်။